ဖာကံမျိုးဥရုမြင့်ရည်စည်းရီလာကောင်းမွန်ဖို့စွန့်ပြစ်မြေစာကိုဘဘေးစက်တတန်းကျော်ရှင်းလင်းရမှာဖြစ်ပြီးရှင်းလင်းမှုအတွက်ပြည်ပအဖွဲ့အစည်းအကူအညီယူမယ်လို့ကချင်ပြည်နယ်အစိုးရအဖွဲ့တယံဇာတာနဲ့တမဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီး UH လအောင်ကပြောပါရယ်ဖာကံဒေတာရွှေပြောင်းလှူသားများပြန်လည်ထူထောင်ရေးအဖွဲ့ရဲ့တမဝပတ်ဝန်းကျင်ထိန်းသိမ်းအဖွဲ့ခွဲဥက္ကဋ္ဌအဖြစ်တာဝန်ယူထားသူဝန်ကြီး UH လအောင်ကရှင်းလင်းမှုလုပ်ငန်းအတွက်အခုလိုပဲပြောပါရယ်နောက်မှခိုင်မစိုးစွန့်ပြစ်ဆောင်လိုက်ပြီတော်ဝင်ကြည့်တဲ့မှုကော်မတီကိုဖွင့်မယ်ဆိုတော့တော်လို့လိုက်ပြီ။ဘာသာကြတော့ကြည့်တဲ့မှုကော်မတီမော်လော်တီဒီခုနကကြည့်တဲ့မှုကော်မတီပေါ့မှာလုံဝင်ကြည့်တဲ့မှုကော်မတီကိုရှယ်အဲအဲ့လိုလေးဆိုအဲ့လုံဝင်ကြည့်တဲ့ကော်မတီထဲမှာဘာဒီပါမလဲဆိုတော့တော်လို့ကအဲ့ဒီခုဒီလာမဲ့စိတ်နဲ့ပေါ့ဆုံးဖြတ်ချမယ်။ဒါကဥုံကြောင်ရေးကြည့်လို့ကော်မတီတွေတော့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 ဘာပေါ့ကြည့်စီမှုကိုသိစီအဲဟာဒီလိုလေကြောင်းအဲဒါဒီလိုပတ်တဲ့ကောင်းကင်အကြံဖြစ်မယ်အဲ့မှာပြောကြဆွေးကြတာပဲအတိပြုတာမရှိဘူးအဲ့ဒါကြီးတော့တွေ့တော့ဝင်ရပဲပြောတယ်ပဲအဲ့ဒါဆွေးကြည့်တယ်ပဲပြက်ကိုတော့ပေါ့ဗျာကျွန်တော်ရှိပါဟုတ်ကဲ့ဝင်ဝင်ကြီးရေဒီကပြုတ်ပြောင်းပါကျွန်တော်ဆိုတော့အဲ့တော့ချက်ကိုကျွန်တော်ဒီပြလိုက်ရတာပဲဒီ EMB ရေးဆွေးတာ drop ပြတော့ဘူး EMB ရေးဆွေးတဲ့နေရာမှာအချညာပေးဖို့တို့ဘယ်လိုပြပပညာရှင်ရဲ့အချညာရယူပြီးမှဆိုတော့ဘယ်လိုပညာရှင်နေကြရငါတော့ဆိုတော့ကဒီနိုင်ငံတော်ကပေးထားတဲ့အချက်ရှိချက်ထဲမှာမဖြစ်နေလဲဆိုအများဆုံးကဥရုချောင်းနဲ့ပတ်သက်နေတယ်။ဒါပေမဲ့လည်းကျွန်တော်တို့ဖွင့်ကြည့်တဲ့အချိန်မှာကျတော့မပါဘူးဖွင့်ကြည့်တဲ့အချိန်မှာစွန့်နဲ့မပါဘူး။အဲ့တော့ကျွန်တော်ကအဲ့ဒါကဒီလာမယ့်ဈေးမှာလောတာတွေကချက်ပြင်းမဖွင့်ကြည့်ရမယ်။အဲ့ဒီအပိုင်းရှိပါမယ်။ဒါတော့ပါပဲ။ဥရုမြင့်ရေးစည်းရီလာကောင်းမွန်ဖို့ကိုဘပေတန်ပေါင်း17တန်းကျော်ရှင်းလင်းရမယ်လို့ဖြီရင်းပညာရှင်များကအကြံပြုထားပါတယ်။2019ခုနှစ်မှာဥရုချောင်းကိုနှစ်ပိုင်းခွဲပြီးချောင်းအတွင်းအလျားပေ 21,648 ပေချောင်းလက်တ်5ခုကို 28,456 ပေဖယ်ရှားခဲ့ပြီးချက်သမောင်း 2,665 တန်းကျော်ကုန်ကျခဲ့တယ်လို့သိရပါတယ်။2019-2018ပွင့်လင်းရသည်မှာဥရုချောင်းအတွင်း 18,000 ပေချောင်းလက်တက်73မိုင်မှာ6,950ပေရှင်းလင်းခဲ့ပြီးချက်သန်းပေါင်း 9,400 တန်းကုန်ကျခဲ့ပြီပဲဖြစ်ပါတယ်။ဖားကန့်ဒေသခံတွေကဥရုချောင်းစည်ရေးလုပ်ငန်းမှာအိပ်ပေါင်းနဲ့ဖားကောက်တလို့ဖြစ်နေပြီးညစာတွေဥရုချောင်းတွေတို့တိုက်ရိုက်ပဲဖြစ်ဖြစ်တဲဝိုင်းလိုပဲဖြစ်ဖြစ်ကြောက်ရွံ့နေတာကိုအရင်ဆုံးတားဆီးဖို့လိုအပ်မယ်လို့ဖားကန့်မြို့နယ်လုံကင်းကျေးရွာအုပ်စုစံကာကျေးရွာမှဦးတင်နိုင်ကအခုလိုပဲအကြံပြုထားပါတယ်။ဘယ်လိုပုံစံမျိုးနဲ့ကြောက်ရွံ့နေသလဲဆိုတော့ဆောင်လေးတော့ကြာရောက်တယ်ဘယ်လိုပြောရမလဲမသိတော့ပေါ့ဗျာအဲလိုတီးကမ်းမဲ့ဖြစ်လာတဲ့အကြောင်းရင်းတွေဟာပြောမယ်ဆိုတော့အရှိကြီးပေါ့ဗျာအဖွဲ့စည်းတစ်ခုခုကိုအသုံးချတာတို့ဝိတ်သုံးတာတို့ရွာသားတွေဒီဒေသခံတွေတားကျင်ပါလေဒါပေမဲ့လည်းမတားရတဲ့အပိုင်းတွေရှိတယ်လို့လည်းပြောကြတယ်ဗျာကျွန်တော်เนี่ยအဲ့ဒါကိုပဲအဓိကတွေးမိတယ်ဗျာဆောင်လက်တဲ့တွေကိုအဓိကခရီးဆိုင်တဲ့နဲ့အခုချောင်းရှင်းလင်းရေးဖွဲ့ဆိုတာကကျွန်တော်လေ့လာမိသလောက်ကတော့ပုဒ်ချောင်းထဲမှာရွှေကျင်စားကြောက်ကျူးစားတဲ့ပြည်သူတစ်ခုလိုတွေ့နေရတာဟောတော့ကျွန်တော်သိအားမရဘူးဗျာတကယ်တမ်းအဟုတ်လုပ်ကြမှာလားဒီမှာအဖွဲ့စည်းပေါင်းစုံတွေရှိတယ်လို့ဆိုကြတယ်အဖွဲ့စည်းပေါင်းစုံတွေသာသမီမိမိတွေဒီမှာမရှိကြတော့ဘူးလားဘာလို့လို့မဆောင်လျှောက်တာလဲအားလုံးကိုကျွန်တော်ပြောချင်တယ်အိုရုမြင့်မြစ်ကျမ်းပြင်မှာမူလထက်ပေပေါင်းများစွာမြင့်တက်လာခဲ့ပြီးတဲ့နောက်2009ခုနှစ်နောက်ပိုင်းအတွက်မြစ်ပေးရှိမြို့ရွာများရေကြီးမှုဒဏ်ကိုနှစ်ဆင်ခန့်စားလာခဲ့ရတာဖြစ်ပါတယ်။အိုရုမြင့်ဟာဖြန့်လင်းမြင့်ရဲ့အဓိကမြစ်လက်တက်ကြီးဖြစ်ပြီးဖားကတ်မြို့နယ်ကံစည်းဒေသမှာမြစ်ဖြားခံကလုံခင်ဖားကတ်ရတနာနယ်မြေမှာမိုင်ပေါင်း54မိုင်ဖြတ်သန်းစီးဆင်းနေတဲ့မြစ်တစ်စင်းဖြစ်ပါတယ်။